မြန်မာနိုင်ငံအတွင်းနဲ့ကမ္ဘာကြီးရဲ့ဘယ်နေရာမှာဆိုချိတ်ဆက်ဖို့ဦးရီတို့ရဲ့အားလုံးအတွက်အခမဲ့အစီအစဉ်လာပါပြီ။ဦးရီတို့အချင်းချင်းအခမဲ့ဖုန်းခေါ်ဆိုခွင့်နဲ့ Viber ဘီတော့လုံးဝအခမဲ့သုံးဆွဲပြီလို့ပြန်လဲရောက်နိုင်ပါပြီ။စတားဝန်33ဟက်ကိုအခမဲ့ခေါ်ဆိုလိုက်ပါ။မြန်မာနိုင်ငံ၏အကြီးဆုံးအချမ်းမြေအကြောင်းပြပွဲခန်းတော်အောင်မြင်စွာဖွင့်လှစ်ကြောင်းကြေညာအပ်ပါရှင်။ အင်ချမ်းမြင်းရဲ့ပတ်သက်လို့ရောင်းမဝယ်မှာမဖြစ်အောင်နဲ့အင်ချမ်းမြင်းဆိုင်ရာအချက်လက်တွေကိုအများပြည်သူသိရှိစေဖို့ဆိုတဲ့ရည်ရွယ်ချက်နဲ့အင်ချမ်းမြင်းအယောင်းပြဝဲကြီးကိုစတင်နေတာဖြစ်ပါတယ်။ကြက်သိန်း100အောက်တိုက်ခန်းတွေကြက်သိန်း200အထက်မြေခွက်တွေကြက်သိန်း600ကနေ900ကျော်ရှိတဲ့ကွန်ဒိုခန်းတွေကိုတနစ်ကနေစနစ်နှစ်ထိအရေးကြဝယ်ယူနိုင်မယ်လို့ဆိုပါတယ်။ပြည်သူတွေအိမ်
ခဲ့ပါတယ်ဒီတွင်မှာဒီအင်ဂျင်ရာလိုအပ်ချက်တွေအများကြီးရှိနေသေးပါတယ်ဒီအများပြည်သူတွေအတွက်ကျွန်တော်တို့အင်ပိုင်ဆိုင်နေမှဆိုတော့အေဟောဘောနော်ရေးဟောဘောနော်အိမ်မက်ကိုအကောင့်နဲ့ဖွင့်နိုင်ဖို့ကျွန်တော်တို့ကနေပြီးတော့ဟောအင်ဂျင်မဟောက်စတော့ကနေပြီးတော့ဟောစူးစမ်းပြီးနေပါတယ်ဘယ်လိုမျိုးစူးစမ်းပြီးနေလဲဆိုတော့ကျွန်တော်တို့ဟောပုဂ္ဂလကဟောဘောနော်အစိုးရကိုလည်းတင်ပြထားမျိုးတွေလည်းရှိတယ်ဒီပုဂ္ဂလလုပ်ငန်းရှင်တွေလည်းလွတ်ပြီးတော့လှုပ်ဆောင်မှုတော့ပေါ်လည်းရှိပါတယ်ကျွန်တော်တို့ဒီဥပမာဆိုရင်ကျွန်တော်တို့တမုန်နဲ့အင်ရာတိုက်ခန်းနေပေါ့နော်တမုန်နဲ့အင်ရာတိုက်ခန်းနေဆိုရင်ကျွန်တော်တို့ဒီပြပွဲအတွင်းမှာဆိုရင်ကျွန်တော်98သိန်းနဲ့အဲဒါလင်းတန်နဲ့အဲတမုန်နဲ့အင်ရာတိုက်ခန်းနေကိုကျွန်တော်ရောင်းချပြီးတော့မှာဖြစ်ပါတယ်ဒီတက္ကံပေါင်း100ကျော်ကျွန်တော်ရောင်းချထည့်သွင်းပြီးရောင်းချပြီးတော့မှာဖြစ်ပါတယ်ဒီလိုမျိုးပုံစံမျိုးပဲကျွန်တော်တို့နောက်ထပ်လည်းတမုန်နဲ့အင်ရာစီမံကိန်းတွေကိုပုဂ္ဂလလုပ်ငန်းရှင်တွေနဲ့ပူးပေါင်းပြီးတော့ကျွန်တော်တို့ဟိုများများအကောင့်နဲ့ဖွင့်နိုင်အောင်လို့ကြိုးစားနေပါတယ်ခင်ဗျဒီလိုမျိုးကြိုးစားနေကြိုးစားနိုင်နေဆိုရင်ကျွန်တော်တို့ဟိုအများပြည်သူတွေအတွက်အိမ်ပိုင်ဆိုင်နေမယ်ဆိုတဲ့အိမ်မက်ကိုအကောင့်နဲ့ဖွင့်နိုင်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့လှုပ်ဆောင်နေခြင်းဖြစ်ပါတယ်ခင်ဗျကွန်ဒိုတိုက်ခန်းတွေမှာ project 3မျိုးရှိတဲ့အပြင်တင်းနီယာအမျိုးအစားတွေကလည်းမတူညီသလိုဇင်းနှုံတွေအမျိုးမျိုးရှိပြီးဝယ်ယူတဲ့သူတွေအတွက်အသက်တာဆုံးဈေးနှုန်းတွေနဲ့ရောင်းချပေးနေတယ်လို့မသိမ့်သစင်တွေကပြောပါတယ်။ညီမတို့ရဲ့ဈေးနှုန်းတွေကကြတော့ညီမတို့က project က300ရှိရဲ့ location လည်းမျိုးမျိုးရှိရဲ့အတွက်ညီမတို့ဈေးနှုန်းတွေလည်းမျိုးမျိုးရှိရဲ့ပေါ့နော် project အသက်တွေလည်းစားဖို့အတွက်စီစဉ်ထားတယ်။အဲ့ဒီပြင် customer တွေအတွက်အသက်တာဆုံးဈေးနှုန်းတွေနဲ့အကောင့်ဆုံး facility တွေလည်းဆက်ပြီးတော့ပေးသွားမှာပါ။တနေရာထဲမှာကွန်ဒိုတိုက်ခန်းတွေကိုစုစုစည်းစည်းနဲ့ကြည့်ရှုနိုင်တဲ့ဒီလိုပွဲမျိုးလုပ်ပေးတဲ့အတွက်လာရောက်ကြည့်ရှုသူတွေအတွက်အမတန်အဆင်ပြေတယ်လို့ဒေါ်စပယ်ထွန်းကပြောပါတယ်။တဲ့ရတဲ့မှာစုစုစီစီကြည့်ရတယ်ဆိုတော့ပေါ့နော်အန်တီတို့ဒီတွေ့လဲအများကြီးအဆင်ပြေပါတယ်နောက်မဆိုရင်ဒီလိုပြပွဲမရှိလို့ရှိရင်တမျိုးစီလိုက်ကြည့်နေရမှာဒီလိုပြပွဲရှိတဲ့အတွက်စုစုစီစီလေးကြည့်ရတာပေါ့အဲ့အတွက်အန်တီတို့ကြည့်တဲ့လူတွေအတွက်အများကြီးအဆင်ပြေပါတယ်အင်ချမ်းမြေရောင်းပြပွဲကြီးကို main sponsor တွေဖြစ်တဲ့ Yuma Strategic Holding Star City နဲ့ Shine Construction Company တွေကအဓိကပါဝင်ထားပါတယ်ဒီပြဝဲကြီးမှာဆော့လိုရီကုမ္ပဏီပေါင်း90ကျော်နဲ့ဒီဇင်ဘာ16ရက်နေ့ကနေ18ရက်နေ့အထိ3ရက်ကြာပြသသွားမှာလည်းဖြစ်ပါတယ်